Mobile University Mobile Phone ပြည်ပြည်နေတင်တန်းကျောင်းမှာ Android Application ရေးသားနည်းကိုလည်းတင်ကြားပေးပါတယ်။ Android Application ရေးသားနည်းကိုအခြေခံနေစာပြီးတော့ကိုယ်ပိုင် Project တွေတည်ဆောက်နိုင်တဲ့အစဉ်အထည်ကိုရေးသားတင်ကြားပေးတယ်လို့ Android Application ရေးသားနည်းနဲ့တက်ဆိုင်တဲ့ Java Programming Language ဘာသာရပ်ကိုအခြေခံနေစာပြီးတော့တိတိတိထိုက်ရမယ့် software တွေအားလုံးနားလည်အောင်ဖတ်တတ်အောင်ကိုယ်ပိုင်ရေးသက်ကျွမ်းကျင်သွားအောင်တင်ကြားပေးပါတယ်။Android library မှာပါဝင်တဲ့ event တစ်ခုစီရဲ့အလုပ်လုပ်ပုံကိုအသေးစိတ်နားလည်အောင်ရှင်းပြပေးထားပါတယ်။တင်ကြားပေးတဲ့ဘာရရက်တွေကတော့ user interface, SQLite database, animation, media player, form, XML design, system service နဲ့ preference စာရိတ်ချက်လက်တွေအားလုံးကိုတင်ကြားပေးထားပါတယ်။ project မျိုးစုံကိုလည်းလက်တွေ့လုပ်တက်လာအောင်ရှင်းလင်းစွာတင်ကြားပေးထားပါတယ်။Hello guys, so call my name is Wayne Fogler from godomedia.com. ဒီနေ့ကျွန်တော်ကတင်ကန်းစာအတစ်တစ်ခုတင်ရမယ်။ဒါပေမဲ့ဒီတင်ကန်းစာအတွက်ကျွန်တော်မှာ PowerPoint မရှိဘူး။အဲတော့ဒီတိုင်းပဲတင်ရမယ်။တင်ကန်းစာလည်းလွယ်ပါတယ်။တကယ်တော့ကျွန်တော် clip view သွားမှာ clip view မသွားခင်ကျွန်တော်ကတင်ကန်းစာတစ်ခုဖျက်ခဲ့မယ်။အဲတော့ handler class ကိုအသုံးပြုရနေပြီ Android မှာ။ Android မှာ handler class ကတိတ်အသုံးဝင်ပါတယ်။အသုံးဝင်လို့ပဲ Google ကတိစောက်ပေးရတာပေါ့။အဲတော့ဒီ PowerPoint ကိုပြီးပြီကျွန်တော် close ကျွန်တော်အခု desktop ကိုတစ်ချက်သွားရမယ်။ mouse ကိုကျွန်တော်ဓာတ်ပုံတွေတွားယူဖို့ကျွန်တော်မှာဓာတ်ပုံ5ပုံရှိရယ် 5 4 1 7 6 3 2 control c ဒါကျွန်တော်ခဏကြာရင်ယူမဲ့ data တွေဒီမှာ grid view ကျွန်တော်တင်တဲ့ခါကြာရင်ဒီ string array တွေပြန်မရေးချင်လို့ကြိုးပြီးတော့ make sure လို့ပြအောင်ရေးတာအဲ့တော့ကျွန်တော်ကဒီမှာလာပြီးတော့8ဓာတ်ပုံတွေကိုဘယ်ထဲမှာလာထည့်ပေးမလဲဆိုတော့စောင်းကူလာတဲ့ဟာတွေကိုဒီ draw ပဲ hp ပြန်ထဲမှာလာထည့်ပေးလိုက်မယ်အဲ့တော့1 2 3 4 5 6 7ပေါ့ဓာတ်ပုံ5ပုံပေါ့ဟုတ်ပြီအဲ့ဒီဟာကိုဘယ်ကနေတွားမှာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ Android ရဲ့ emulator ရဲ့ဒီ not image slide ကိုခလစ်နေကြောင်းသွားမှာเนาะအဲ့တော့ image slide ဆိုတဲ့ icon ကိုဒီပမာတိဆောက်ထားလဲတစ်ချက် button ကိုပမာတိဆောက်ထားလဲ main မှာတိဆောက်ထားလဲ main ရဲ့ image slide ကပမာလဲ sliding drawer ထဲမှာ button btn sig bar btn vars pro btn notification အောက်မှာ btn image slide တဲ့အဲ့ကောင်တစ်ချက်သွားယူယူပြီးတော့ကျွန်တော်ဒီမှာလာကြည့်ညာပေးမယ် main မှာအလုပ်လုပ်တာတော့အခုအဲ့တော့ bitcom btn image slide ပြီးတော့ကျွန်တော်တို့ referencing လုပ်ပေးမယ်အဲ့တော့ button ဒီမှာပါလဲ button okay ဒီမှာပါလဲပြီးတော့သူ but ဒီမှာ button နဲ့ casting လုပ်မယ်သူ 5UI id ဆိုပြီးရှာထားမယ် r.id.btn image slide အဲ့တော့ click နှိမ့်လဲကျွန်တော်တစ်ခါနှားထောင်ပေးမယ် click နှိမ့်ဆိုတော့ဒါပေါ့နော် btn image slot btn image slide set on click click sana dig ဆိုပြီးချက်ပြရမယ်ပြီးရင်ကျွန်တော်ကသူ့ကိုအမှားလာပြီးတော့ switch case မှာတစ်ချက်လာဆက်ထားလိုက်မယ် csc case r.id.btn r.id.btn image slider ဖြစ်ခဲ့မယ်ဆိုရင်ပြည့်တက် click လိုက်တာဒီလောက်ကိုလုပ်မယ်လို့အဲ့လောက်ကဘာလဲဆိုတော့ကျွန်တော် class တစ်ခုတည်ဆောက်မယ်အဲ့ class တစ်ခုက right click ထား new class သူက image/slider ဆိုတဲ့ class အဲ့ image slider ဆိုတဲ့ class ကလည်း extra dxds instant acdm action bar add video instant လောက်ထားမယ်ပြီးရင်သူ့မှာလည်း on cie create method ရှိမယ် cie d create method ရှိမယ် create method ကို override လုပ်မယ်ပြောတာ set content view ဆိုပြီးတော့ကျွန်တော်တို့ layout တစ်ခုဖန်တီးပေးရမယ်ဒါရမိတ်ဆွေတို့ join နေလောက်ပြီး layout တစ်ချက်သွား new android manifest သူ့ slide slide images images လို့ပြီးတာဘာမှမထည့်ဘူးဒီမှာကျွန်တော်တစ်ခုပဲထည့်မယ်ပါရလဲ images တဲ့က image view တစ်ခုပဲကျွန်တော်ထည့်မယ် align ဝ image view တော့ဆွဲချလို့မရဘူး lollipop နဲ့တွားရောနေလို့ပုံနဲ့ပဲရေးရမယ် img image vinw view space bar တွေလည်းရိုင်းပြီး okay ကဲ space bar ရိုင်းပြီးဆိုတော့ image view တို့ကျွန်တော်ဝင်နဲ့ hide နဲ့ပေးရမယ် width ကတော့မိဘအတိုင်းပဲ width ကိုကျွန်တော်က match oh come on လို့ပမာလာဖြစ်သွားတော့ width ကို match ပဲလား height ကိုကကျွန်တော်က match ပဲမှထားအောင်ကျွန်တော်ဓာတ်ပုံလေးတွေဝင်တဲ့ height ကိုတော့ကြည့်လိုက်မယ်ကျွန်တော် right click ထားအောင် property ကိုတော့ detail ကိုတစ်ချက်ချင်း 700 by 250အဲ့တော့သူ့ကိုကျွန်တော်က width ကို 700 ဒီ dia ကျွန်တော်တစ်ချက်ပိတ်လိုက်မယ် computer လေးနေလို့discard ကောင်းလည်းပိတ်လိုက်မယ် good width က 700 height က 250 dp လို့ချက်ပြောထားမယ် dp တော့ထည့်ပေးထားလိုက်ပြီးရင်သူ့ရဲ့ id လည်းကျွန်တော်က id to applux id sind slider လို့နာမည်ပေးလိုက်မယ် control shift f control s နဲ့ save ထားမယ် width ရဲ့ height ရဲ့ id ရပြီ
ကျွန်ရဲ့လိုအပ်ချက်လုံးဝပြည့်စုံသွားပြီ SRC ကတော့ထည့်မနေဘူးခါရဲ application run time မှာမှလမ်းထည့်မယ်ကြောအဲ့တော့ image slide ရလာဆိုတော့ slider ကိုကျွန်တော် copy ကူးပါ copy ကူးပါရင် image slide ကိုသွားပြီးတော့ secondary မှာအားတော့အခုပဲဒီဆောက်လိုက်တဲ့၄ရောက်တော့ SRC sliding image ဆိုပြီးပေးထားလိုက်secondary view စလုံးပေါင်းမှာအနေနဲ့ကျွန်တော်ပြောင်းလိုက်တယ်ပြီးရင်ကျွန်တော်ကအဲဒီမှာ private image view ဆိုရဲ global object တစ်ခု declare လုပ်မယ် image view object တစ်ခု function on နဲ့ import လုပ်ထားလိုက်မယ်ပြီးရင် slide ရဲ့ slider is equal to ဆိုပြီးတော့ image view နဲ့ custom လုပ်မယ်ဘာကြောင့်လဲဆိုတော့ရလာတာက file view view တစ်ခုကိုရှားပြီးရလာလို့ id အနေနဲ့ရှားပြီးတော့အဲဒီ id ကဒါမဲ့ view ကမှ view မှာမျိုးစားပွဲတွေအများကြီးရှိတယ် fragmentation တွေpattern view ရှိရ text view ရှိရကျွန်တော်တို့က image view ယူမှာအဲတော့တူနေနာမည်က slider ပဲထင်ပါတယ် slider ပဲကြွအဲတော့ဒီ slider ကဘာလို့မှာလဲ sliding လုပ်နေမှာ sliding လုပ်တဲ့နောက်ထပ်ကျွန်တော် main ကနေပြီးဒီကွဲကိုသွားလို့ရပြီအခု slider class ကို sliding class ကိုအဲတော့ id ရနေ enter i x equal to new enter id များနေပြီး iid x equal to new iid ရနေ enter main main.dist ဒီ class ကနေပြီးတော့ကျွန်တော်တို့ကimage sliding img image sri sliding dot class ကိုသွားမယ်လို့ပြောမယ်ပြီးကျွန်တော်က star ecdm value activity iint လို့ပြောလိုက်မယ် okay ဒီ image sliding ကိုကျွန်တော် manifest ထဲမှာကြီးညာပေးရမယ်ဒီကြောင့်ဒီတို့ကြောင့် manifest ကိုတစ်ချက်သွားပြီးတော့ဘာမှအထွေထူးတွေလောင်းဟို interface တွေပါထည့်မနေဘူးကျွန်တော်တို့ကလောလောဆယ်မလိုအပ်တဲ့လို့လိုအပ်ရင်ထည့်ရတာပေါ့ android name x equal to dot ကျွန်တော် class name ပြီးရင်အဲ့ဒီဗီဒီယိုပိတ်ပေးထားလိုက် control s ပြီးတော့ manifest ကိုပြန်ပိတ်အခုကျွန်တော်တို့ကတပ်ပုံတပုံရှိတယ် heading file ကိုသွားလို့ heading class ကိုသွားလို့ရပြီ image slide ကိုဘယ်ကနေလဲ main ကနေနော်အဲ့တော့ဒီ web view client ကနေဘလို့မလို့တော့ဘာလို့ဖွင့်ထားလဲမသိဘူးအဲ့တော့နောက်လေအဲ့တော့ image slide ထဲမှာကျွန်တော်ဘာလုပ်မလဲကျွန် handler တော့စကန်တစ်ချိန်ပေါ့ဗျာအခုမှဒီလိုလေးပေါ့ဗျာကျွန်တော်တို့ကကျွန်ရဲ့ application ကဒီတိုင်းရှိနေမယ်ကျွန်တော်တို့ကအဲ့ဒီတိုင်းရှိနေမယ်အဲ့ဒီမှာကျွန်တော်က image လေးပုံလေးဓာတ်ပုံလေးခုနှစ်ပုံဒီနေရာမှာလာထည့်ထားမှာဟတ်ထားမှာပါထည့်ထားပြီးတော့တမိနစ်တပုံပြောင်းနေမယ်တပုံပြောင်းသွားမယ်နောက်တစ်ပုံပြောင်းလာမယ်တမိနစ်တပုံပြောင်းနေမယ် flipper view နဲ့နည်းနည်းရှင်တယ်ဒါပေမဲ့ဒီတစ်ခေါက်ကကျွန်တော်က handler plus နဲ့တပုံပေါ့ပြီနော်တမိနစ်တစ်ချိန်လို့ပြောထားတယ်ခုနှစ်ပုံပါလို့ပြောထားတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲ private ဆိုပြီးတော့ integer data time ကို1မိနစ်တစ်ချိန်ဆိုတော့1000မီလီစက္ကန့်မှာ1မိနစ်တစ်စက္ကန့်ရှိတယ်နော် sorry တစ်စက္ကန့်တစ်ချိန်1မိနစ်တစ်ချိန်ပေါ့တစ်မိနစ်တူကြတယ်1000မီလီစက္ကန့်မှာမိစွေက1မိနစ်တွေပါလေလောက်ရင်တော့တကယ် application ညာပြီးရင်လိုက private in ကျွန်တော်ကဘယ်နှပုံရှိတာပုံက security count x equal to 0လို့တစ်ချက်ပေးထားလိုက်မယ်ဟုတ်ပြီနော် count 0သူက9ပုံရှိတယ်01နဲ့စာရေးပါလေနော်ဒီမှာကျွန်တော် handler class object တစ်ခုတည်ဆောက်မယ် handler ရ handler h ကဲဒီမှာ handler ကို import လုပ်ပေးမယ် android handler နံပါတ်1ကျွန်တော်ပြောပြချင်တာ h ပထမအဆုံးကျွန်တော်တို့က h ကို initialize လုပ်မယ် new handler handler that we go အဲ့တော့ handler class အလုံးလုပ်ပုံကတစ်ခါတည်းလုပ်ရင်တစ်ခါတည်းပြောပြမယ် hd. ဆိုပြီးတော့ post delay method ကိုကျွန်တော်ခေါ်လိုက်မယ် post delay ဆိုတာဟာဒီ activity မှာပဲအလုံးလုပ်တာကိုသူကခဏရက်လိုက်မှာဘယ်ဘယ်လိုရဲ့အလုံးလုပ်တာကိုလဲအဲ timer တစ်ချက်မှတ်တယ်လို့ပေါ့timer မှတ်ပေးမှာအဲ့တော့ delay time ကိုကျွန်တော်တို့တစ်ချက်ပြောရမယ် delay time ကကျွန်တော်ဥပမာလဲ1စက္ကန့်တစ်ချိန်ဆိုတော့ hey time ပေါ့ delay time က time လို့ပြောရမယ်အားကြတော့ runnable class အဲ့တော့ကျွန်တော် new run နဲ့ bin runnable မိစုနည်းနည်းကြောင်းနေလဲကျွန်တော်ခွင့်လို့ပါတကယ်တော့ဒါ java လမှာရတော့က thread တို့ collection framework က easy going နဲ့ and implement method ကိုထည့်ပေးမယ်ဒါပေမဲ့ကျွန်တော်တခြားရှင်းပြပေးရမယ်အဲ့တော့ကျွန်တော်ဘာလုပ်လိုက်တာလဲ host post delay delay ဆိုတော့ခဏကျွန်တော်တို့စောင့်လိုက်တယ်ဘာလို့လဲ1စက္ကန့်ဆိုတဲ့အချိန်ကိုကျွန်တော်တို့စမှတ်လိုက်တယ် activity မှာအများနဲ့အလုံးလုံးနေတယ်အလုံးလုံးနေတဲ့ဖြစ်စဉ်တွေမှာတော့အပိုင်းပိုင်းတွေခွဲထွက်သွားတယ်ဘယ်လိုအပိုင်းပိုင်းတွေလဲ1စက္ကန့်တစ်ချိန်ဆိုတဲ့အပိုင်းပိုင်းတွေခွဲထွက်သွားတယ်ဒါ1စက္ကန့်နေမှာကျွန်တော်တို့ဘာလုပ်ပါလဲလုံးမဲ့လောက်ကကျွန်တော်က1စက္ကန့်နေမှာ post delay ကိုပြန်ခေါ်ထားမယ်ခေါ်ပြီးဒီတစ်ခေါက်ကလည်းစောင့်မဲ့အချိန်က1စက္ကန့်ပဲပြန်စောင့်ခိုင်းထားမယ်ဒါပေမဲ့ဘယ်မှာစောင့်မှာလဲပြောရမယ်ဒီ class မှာဟုတ်ပြီနော် this လို့image slide ထဲမှာအဲ့တော့ image slide ထဲမှာတစ်စက္ကန့်အစောင့်မယ်လို့ပြောတာပြောရင်ကျွန်တော်တို့မအားလုံးမလဲ if array များကျွန်တော်တို့ရဲ့ i က less than 7ဆိုဘာလို့ i က less than 7လို့ယူတာအောင်ကျွန်တော်တို့ပုံက9ပုံရှိမယ်လို့ပြောတယ်ဒါပေမဲ့ပုံတွေကို array index နဲ့ရေးချင်း0ကစရရတယ်အဲ့တော့0ကနေ6အထိက9ပုံပဲပေါ့အဲ့တော့ခုနကောင်ငယ်နေတွေကျွန်တော်တို့အလုပ်လုပ်မယ်လို့ပြောမယ်ဘာလဲ counter plus plus အဲ့ဒါမရှိဘူးကောင်တာပဲရှိရကျွန်တော်မှားလို့အဲ့တော့ကောင်တာ7အောင်ငယ်ကောင်တာမွင်း0လေနော်အဲ့တော့ငယ်တရွေးကောင်တာကို plus plus ဆိုပြီးတက်ပေါင်းထည့်သွားမယ် as ဒါမှမဟုတ်ရင်တော့ကျွန်တော်ဘာလုပ်မလဲ security count ကို
x equal to 0 လို့ပြန်ထားပေးနိုင်မယ်ဒီ mechanism ကိုကျွန်တော်တို့ရှင်းမယ်ပြီးမှဓာတ်ပုံတွေတွားထည့်မယ် number 1ကကျွန်တော်တို့မလုပ်လိုက်တာလေ number 1နှစ်ခုရှင်းရမယ်မိတ်ဆွေကို post delay ရဲ့ hey mechanism ရဲ့အဲ့ဟဲ့ mechanism ကတကယ်ကိုလွယ်ပြီးတော့တကယ်ကိုအသုံးဝင်ပါတယ်မလုပ်တာလဲကျွန်တော်တို့ကမူရင်းကောက်ရဲ့တန်ဖိုးက9အောက်ငယ်လားလို့ကျွန်တော်တို့စစ်တယ်0ဖြစ်နေတယ်ငယ်တယ်အဲ့တော့ငယ်နေတယ်ဆိုရင်ကောက်ကို1ပေါင်းထည့်မယ်လေအဲ့တော့ပထမဆုံးအလုပ်လုပ်တဲ့အခါမှာ1ပေါင်းထည့်တော့ကောက်က1ဖြစ်သွားပြီ0မဟုတ်တော့အဲ့တော့ตัวแท็กကြည့်တယ်ကောင်းရဲ့တန်ဖိုးက9အောက်ငယ်လေးလာဆိုတစ်ဖြစ်နေခြင်းရလဲ9အောက်ငယ်နေခြင်းပဲအဲ့တော့ထပ်ပေါင်းထဲတော့2ဖြစ်လာတယ်ပြီးရင်နောက်တစ်ချိန်ထပ်ပြီးလူပင်းလို့တော့3ဖြစ်လာတယ်နောက်တစ်ချိန်ထပ်ပြီးလူပင်းလို့တော့4ဘယ်အချိန်ကြီးမှာလဲဒီကဒီမှာတိုင်းကဘယ်အချိန်မှာခေါ်တာလဲ1000မီလီစက္ကန့်မှာတစ်ချိန်ခေါ်တာအဲ့တော့တစ်စက္ကန့်တိုင်းမှာကောက်တန်ဖိုးကို1တီပေါင်းထဲမယ်ဒီလိုနဲ့ကောင်းရဲ့တန်ဖိုးက6ဖြစ်လာမယ်ပြီးရင်ခွန်ဖြစ်လာလိမ့်မယ်ခွန်ဖြစ်လာတဲ့ဘလို့အခြေအနေက condition ကမမှန်တော့ဘူးပေါ်ဆက်ထားတဲ့ condition ကအဲ့ condition ကခုနှစ်အောင်ငယ်တွေအလုံးလုံးမှာခွန်နဲ့ညင်အလုံးလုံးလည်းမပြောဘူး။မပြောတဲ့ကြောင့်ခွန်ဖြစ်လာရတဲ့ကောက်တန်ဖိုးကြောင့်ကဒီ condition မမှန်တော့ as နဲ့စစ်ဆေးတယ်။စစ်ဆေးပြီးတော့ကောက်တန်ဖိုးကို0ပြန်ထားပေးလိုက်တယ်။ထားလိုက်ပြီဆိုကြရနောက်ထပ်10မိနစ်ကြာရင်ဒီမှာတိုင်းရတယ်မှတ်ထားတာပေါ့နော်။နောက်ထပ်10စက္ကန့်ကြာရင်ဒီကောင်ပြန်ပြီးပြန် run အောင်ပါဒီ run method ကိုပါဟုတ်တယ်မလား။အဲ့ဒီ run method ကိုပြန် run လိုက်မယ်။ဒါကကိုယ်ပြန်ပြီးခေါ်တာဗျာဟို recursion လို့ပဲလေနော်။စီပလတ်ဘာလို့လိလာမှာတော့တည်းရဟိုဥစား Java မှာလည်း recursion ရှိပါတယ်โอเคအဲ့တော့ကိုကိုကိုပြန်ပြီးခေါ်လိုက်တယ်တမင်းနဲ့မှာမလုပ်လဲဆိုတော့နောက်တစ်ချိန်ထက်စစ်တယ်စစ်လိုက်တဲ့အချိန်မှာကောင်းက0ပြန်ဖြစ်သွားရဲ့ဆိုတဲ့အခါကျတော့ဒီ condition ကပြန်မှန်သွားပြန်အောင်ကောင်းက9ဖြစ်ပြီဆိုဒီ condition ကမမှန်ဘူးအောက်ကိုဆင်းလာမယ်ဆင်းလာတဲ့ကောင်းအောင်0ပြန်လုပ်ပြီးတော့ဘောက condition ပြန်မှန်သွားရဲ့နောက်တစ်စက္ကန့်မှာအဲ့ဒါနဲ့ဘောက condition နဲ့အောက်က condition နဲ့လူပင်တွေလုံနေတော့မပြီးတော့ဘူးအဲ့မပြီးတော့ကျွန်တော်တို့ရဲ့ slide show လေးကအလုံးလုံးနေပါပဲအမြဲတမ်းเนาะအဲ့နံပါတ်1ကဘာလို့လဲ handler class ကိုဒီ handler class ကို image slide ထဲမှာ implement လုပ်လိုက်တယ်ကျွန်တော်တို့လုံးမှာတစ်စက္ကန့်အောင်တစ်ချိန်အလုပ်လုပ်မယ်လို့ပြောတယ်တစ်စက္ကန့်အောင်တစ်ချိန်အလုပ်လုပ်မယ်ဆိုတော့တစ်ချိန်ပဲအလုပ်လုပ်ပြီးရက်သွားမှာဟုတ်ပြီเนาะတစ်ချိန်ပဲအလုပ်လုပ်ပြီးရက်သွားမှာကျွန်တော်မရက်အောင်ဆိုပြီးတော့တစ်ချိန်အလုပ်လုပ်တိုင်းမှာအထက်ထဲကနေ knock out loop ပြန်ခေါ်နေတယ် run method ကိုဘယ်သူကပြန်ခေါ်နေရလဲ handler ရဲ့ post delay method ကပြန်ခေါ်တာဒီ class မှာဒီအချိန်တိုင်းပြန်ခေါ်မယ်လို့ချက်ပြောတာအဲ့တော့ကျွန်တော်ဘာလုပ်လို့ရပြီလဲ image ရေးတွားလို့ရပြီဒီတော့ drawable ကိုတစ်ချက်သွားမယ်ကျွန်တော်ရဲ့ image ရေးကိုလာပြီးတော့ private img img image id array တန်ဖိုးဖြစ်ရမယ် x equal to ဆိုပြီးတော့ကျွန်တော်အလွယ်ပဲလုပ်လိုက်မယ်ပါဇယ်လဲညောင်းပြီအဲ့တော့ r dot damage ဆိုလို့တင်ပြီးပြီထင်တယ် drawable dot one underscore comma ဆိုပြီးတော့ဒါကိုကူးချမယ် 1 2 3 4 5 6 7ခုနကခုစားလေနော်ကြည့်ရလဲအဲ့တော့1 2 1ကျွန်တော်ပါလာမလဲဒုတိယ image ဖြစ်တဲ့2ပေါ့ dw ကိုပြီးရင် image number 3ဖြစ်တဲ့ san 3 come on dji 3ပြီးရင် image number r 4 ur 4ပြီးရင် image id ဟော image name 5ပြီးရင် image name 6ပြီးရင် image name sevm 71ကဘာလို့ပြည့်တာတက်လဲဆိုတော့ကျွန်တော်ဓာတ်ပုံလေးတော့ပြည့်ကြည့်မယ်1မပါဘူးလားပါတယ်အနည်းအောင်မပါလားလို့လဲ1 e1.png okay array image id ကျွန်တော် data type ကို in လို့မတက်မှတ်ပေးတာလို့အခုတက်မှတ်လိုက်ပြီအားလုံး okay ပါပြီပြောအဲ့တော့ဒီ image ကြီးကိုကျွန်တော်ကအဲ့ဒီမှာ9ဆိုတော့ဒီ image ကြီးကလည်း index ကစရင်ဒီကောင်က index 0 index 1 index 2 index 3 index 4 index 5 index 6အထိရှိမှာအဲ့တော့ပါလို့ပေးမလဲအဲ့ဒီ image ကိုမှကျွန်တော်ရဲ့ slider ဆိုတဲ့ image video ကိုလာထည့်ပေးမယ်။ဟုတ်ပြီ slider.set image ဆိုပြီး sort id တခုပေးရမယ်။ဘာလို့ပေးလိုက်မလဲ။ image id ရဲ့ပေါက်ပေးလိုက်လို့လည်းမယ်လေ။အဲ့ဒီ count ကောင်းပေးလိုက်မယ်လေ။ကောင်းကဘာဖြစ်လဲ။တစ်ချိန်တိုင်းမှာကောင်းရတဲ့ဘက်တစ်တိုးရမှာ။အဲ့တော့ပထမတစ်ချိန်ဆိုပုံ0၊ဒုတိယတစ်ချိန်ဆိုပုံ1၊တတိယတစ်ချိန်ဆိုပုံ2၊စတိုရတစ်ချိန်ဆိုပုံ3၊ပစ္စမတစ်ချိန်ဆိုပုံ4၊စက္ကမတစ်ချိန်ဆိုပုံ5၊တက္ကမတစ်ချိန်ဆိုပုံ6ဆိုပြီးဖြစ်သွားလိမ့်မယ်။စာပြေလူပင်းရောလုံးနေမယ်ဆေးပြီးတော့ BM တစ်ချက်လာလောက်ကြည့်ကြမှာတော့လောက်ရောအတိုင်းအောင်ဖြစ်သွားရဲ့အာယုံတော့တော့ခုဘက်မှာတော့ပြလို့မကောင်းဘူးဒီခုဘက်ပဲတုံးနေရတာ emulator တိုင်းအောင်ဖြစ်သွားလို့ကျွန်တော်ပြန်လွှမ်းရမယ်ပြရအောင်ဆိုတော့ run ပြီးတော့ဒီတင်ကန်းစာကိုရက်လိုက်တော့မယ်။တော့နည်းနည်းကြာအောင်ဖြစ်လို့ကျွန်တော် not တင်ကန်းစာတစ်ခန်းကျော်သွားကြမယ်။ဟောရမပိတ်ဆိုလို့ကျွန်တော်ပြန်ပြီးတော့လက်တွေ့ပြပေးမှာနော်။
တင်ကလာရက်ပြီးနောက်တင်ကလာမှာကျွန်တော်ဒီ runner တော့လက်တွေ့ပြမယ်ကျွန်တော်